ားလုံးပဲမင်္ဂလာပါ။အာဒီဟာဘလော့ကနေပြီးတော့ကြိုဆိုပါရစေ။အဲဒီဗီဒီယိုလေးကတော့ Rubik Cube လေးပေါ့နော်။အဲဒီအကြောင်းလေးကိုပြောချင်တာပါ။တကယ်တမ်းကတော့ဒါလေးကခလေးတွေဘလို့လုတ်တက်အောင်ဆိုပြီးတော့ကျွန်တော်ပြောချင်တာမဟုတ်ပါဘူး။ဒါလေးကတော့အိမ်မှာအာတာဝယ်ဖြစ်တယ်ပေါ့ဗျာ။ဝယ်ဖြစ်သွားတဲ့ခါကျတော့ဖေးကမလုတ်တက်ဘူး။မလုတ်တက်တော့အာအင်တာနက်မှာရှာပြီးတော့အာစူးစမ်းကြည့်ရတယ်ပေါ့ဗျာ။အာဒါရဲ့အထင်ကြီးမှုလေးရအောင်ပေါ့ဗျာเนาะအဲ့တော့စူးစမ်းကြည့်ရဲတော်တော်ခက်တယ်အာခက်တော့အာ website လေးတစ်ခုကနေပြီးတော့အဲ့မှာပြထားတဲ့အတိုင်း live လုပ်ကြည့်ရပါဗျာ live လုပ်ကြည့်ပြီးတော့ formula သုံးရတယ်ပေါ့အဲ့တော့ formula လေးသုံးပြီးတော့နောက်ဆုံးတော့ရသွားတယ်ပေါ့ဗျာအဲ့တော့ရသွားတဲ့အတွက်အခု video လေးမှာအခုကျွန်တော်လိုပဲပေါ့တတမီမီလေးရဲ့ impression အဲကြာမသွားစေအောင်ဖေးရလုံနိုင်နေဆိုတာပြဖို့အတွက်ကိုကြိုးစားခြင်းနဲ့ဆိုရင်ပေါ့နော်ဒီဗီဒီယိုလေးကအထောက်အကူတစ်ခုဖြစ်လိမ့်မယ်လို့ထင်ပါတယ်။ကဲအဲ့ဒါဆိုစလိုက်ကြရအောင်အဲ့တော့ကျွန်တော်တို့အဖြူလေးကိုတောင်းမှာယင်ထားမှာပေါ့နော်ကြိုက်တဲ့တောင်းအရင်ယူဖြူကိုယင်စမယ် first layer လို့ပို့အဖြူလေးဆိုတော့ကျွန်တော်ဘာနဲ့စခြင်းလဲဆိုတော့ကျွန်တော်ရွေးလို့ရတယ်ဒီမှာဖြူပြာစိမ့်ရှိတယ်နောက်တောင်းမှာပါရှိတယ်ဖြူစိမ့်နေရှိတယ်ကြိုက်တာနဲ့စပါဘောเนาะအဲ့တော့ဒီအဲ့တော့ column by column သွားမယ်ဒီလိုယင်လုပ်မယ်ဒီလိုယင်လုပ်မယ်ဒီလိုလုပ်မယ်โอเคဆိုတော့အဲ့တော့ဒါဆိုရင်ကျွန်တော်တို့ဒါလေးနဲ့စလိုက်ရအောင်ဖြူရယ်အစိမ့်ရယ်အနီဘောเนาะဒီလိုရှိရယ်ဆိုရင်ဒီမှာဆိုရင်အဖြူရယ်အစိမ့်ရယ်ဖြစ်ရမှာဘောเนาะအဲ့တော့သူကအလဲအမျိုးအစားဖြစ်တယ်အလဲကအမျိုးအစားဘောเนาะဟုတ်ပြီအဲ့တော့အဖြူအစိမ့်အလဲကိုကျွန်တော်တို့ရှာကြည့်အောင်ဟောဒီမှာရောက်နေပြီဒီမှာနော်ဖြူစိမ့်အဲ့တော့ဒီဘက်ကိုရောက်အောင်ဘယ်လိုလုပ်မလဲဆိုလဲလို့ရတာကကျွန်တော်တို့ဒီဘက်လှည့်ရင်လဲမလှည့်ရင်ဟိုဘက်ပြီးရင်အပေါ်ဒါပဲရှိတယ်ဒီဘက်အောက်လေးဘက်လေးလံပဲရှိတယ်ပေါ့နော်ပြောမယ်ဆိုရင်တခုအဲ့တော့ကျွန်တော်ကဒီလိုခေါ်လာလိုက်ခေါ်လာလိုက်ပြီးတော့ဒီမှာဖြူစိမ့်ကိုကျွန်တော်ဒီဘက်ကိုတွန်းကြည့်လိုက်ဒါကအမြဲတမ်းကြုံရမှာနော်ဘျောင်းမြန်ဖြစ်နေတာလေအမြဲတမ်းကြုံရတတ်တယ်အဲ့တော့ဒီမှာထိလိုက်တဲ့အခါမှာဘျောင်းမြန်တော့ဖြစ်နေတယ်အဲ့တော့ဒီဘျောင်းမြန်ဖြစ်တာကိုကျွန်တော်ဘယ်လိုလဲလဲဆိုရင်အဲ့ဒါကိုကျွန်တော်ကမဖြုတ်ဘူးဒီဖြူကိုဒီရိုင်းမဲ့ကင်မျိုးဒီဘက်ကိုပြန်ပို့လိုက်တယ်အဲ့တော့ဒီကောင်းရင်ဆန့်ကျင်ဘက်ဒီကောင်းရင်ဆန့်ကျင်ဘက်ဆိုရင်ဒီလိုပေါ့နော်ဒါဆိုရင်ဒီဘက်ကိုပြန်ခေါ်လာရင်ဘာဖြစ်မလဲအဲ့ကျွန်တော်တဲ့သွားမှာပေါ့နော်အဲ့တော့ဒါဆိုရင်အဖြူ၃လုံးတော့တန်းနေဒါပေမဲ့ဒီတစ်ခုကမှားနေတယ်ပေါ့နော်အဲ့ဒါသတိထားဖို့လိုတယ်အဲ့တော့အဖြူအစိမ့်မဲ့ဖြစ်ရမယ်ဒေါင်းအမျိုးအစားအဖြူစိမ့် down ဆိုတော့ကျွန်တော်လိုက်ရှာကြည့်ပေါ့နော်။အော်ဒီမှာဒီဘက်ရောက်နေ။နော်အဖြူစိမ့် down လေးဒီမှာဖြူစိမ့် down လေးဆိုဒီဘက်ကိုခေါ်လာလိုက်။ခေါ်လာလိုက်ပြီးတော့ဒီလိုဆွဲကြည့်ပေါ့နော်။ဒီလိုဆွဲကြည့်ရင်နေရာတော့မှန်တယ်သို့တော်လည်းပဲဘာဖြစ်နေလဲဆိုတော့မတည့်ဘူးပေါ့နော် position မားနေတယ်။မားနေတဲ့အခါမှာကျွန်တော်ဒီလိုဒီဘက်ကိုပြန်ခေါ်လာပြီးတော့ဒီလိုပြန်လှုပ်ပြီးတော့ဒီကိုပြန်ပြီးတော့ဆွဲတာပဲ။နော်မရလဲအဲ့ပဲဒီဘက်ပဲပြန်ဖို့အဲ့တနေရာတည်းပဲဆွဲတာနော်။ဆိုတော့ဒါ one column ပြီးသွားပြီပေါ့နော်။ Now second column ကြာရင်ကျွန်တော်တို့ဒီဘက်ကိုပါထားရမလဲဆိုဒီမှာအဖြူနဲ့အနီရှိတဲ့အတွက်ဒီမှာလည်းအဖြူနဲ့အနီအလဲအမျိုးအစားဖြစ်တယ်။ဆိုတော့ကျွန်တော်ဒီကောင်ကိုမဖြတ်ဘူးမဖြတ်ပဲနဲ့ဒီကောင်ကိုအဖြူအနီလိုက်ရှာပေါ့နော်။အဖြူအနီဘယ်မှာရှိမလဲ။ဟောဒီဘက်ရောက်နေဗျာ။အဲ့တော့ဒီကောင်ကဒီနေရာရောက်အောင်မှာ။အဲ့ဒီကောင်ကဒီနေရာရောက်အောင်မယ်ဆိုဒီကောင်ကိုကျွန်တော်တို့ဘာယူလာလို့ရလဲ။အလဲအောက်ကိုချလိုက်တယ်။အောက်ကိုချပြီးတော့ကျွန်တော်တို့ဒီလိုထားလိုက်ဒီကောင်အလဲလမ်းကြောင်းနဲ့ဝင်လာပြီအလဲလမ်းကြောင်းနဲ့ဝင်လာပြီဆိုတော့ကျွန်တော်ဒီလိုတင်ကြည့်လိုက်ပေါ့နော်အဲ့တော့နေရာတော့မှန်တယ်သို့တော်လည်းပဲဘျောင်းမြန်ဖြစ်နေတယ်ပေါ့နော်အဲ့တော့ဒါလည်းခုနအတိုင်းပါပဲဘာလို့လဲအဲကျွန်တော်တို့ position လှည့်လိုက်တာပေါ့ဘျောင်းမြန်ပြန်လို့ဒီကောင်မျက်နှာပြင်ကိုဟိုဘက်ကိုပို့လိုက်တာဟိုဘက်မျက်နှာပြင်ကိုကျွန်တော်တို့ပို့လိုက်ပြီးတော့ဒီလိုတဲ့တဲ့ပြန်ဆွဲကြည့်လိုက်ပေါ့ဟောဒါဆိုရင်ကျွန်တော်တို့အဖြူကပါတစ်ခါတည်းကို auto ဖြည့်ပြီးတော့ကျွန်တော်တို့နော်ဒါကတော့ကွက်တီကြတတ်တဲ့ခါတွေရှိတာပေါ့နော်ကြာပန်းဆိုတော့เนาะဒီမှာဘာလို့လဲအဖြူရဲ့ဒီမှာရှိတဲ့အပြားရဲ့ဖြူပြားအလဲအမျိုးအစားအဲ့တော့ဖြူပြားအလဲအမျိုးအစားဆိုတော့ကျွန်တော်ရှာလိုက်တဲ့အခါမှာဒီဘက်ကိုရောက်နေနော်အဲ့ဒီဘက်ကိုရောက်နေကျွန်တော်ဒီဘက်ကိုဆွဲကြည့်လိုက်နော်ဆွဲကြည့်လိုက်အဲ့ဆွဲကြည့်လိုက်ရင်ဒီလိုတင်ရင်ကျွန်တော်တို့ကပြဿနာပါလဲဆိုတော့ဒီကောင်ကိုဖြတ်ရကြတယ်အဲ့တော့ကျွန်တော်တို့ကဒီကောင်ကိုမဖြတ်ဘူးမဖြတ်ဘဲနဲ့ကျွန်တော်တို့ကဒီကောင်အမြဲတမ်းအပေါ်တင်လို့ရအောင်လုပ်ပြီးတော့အောက်ကိုလေးကျွန်တော်ဆွဲလာရင်လဲဟိုကောင်ကဒီဘက်ကိုရောက်သွားတယ်လားနော်ဒီဖြူပြားလေးအောက်ကိုရောက်သွားပြန်အဲ့တော့ကျွန်တော်ကဘယ်လိုလုပ်လဲဆိုဒီကောင်ကိုရှောင်ပေါ့နော်ဒီကောင်ကဒီဘက်ဘေးပို့ထားလိုက်တယ်ဘေးလေးကိုပို့ထားလိုက်ဒီဘက်ကိုပို့ထားလိုက်ရင်ဒီကောင်ဆွဲချလို့မရအောင်လားရရင်ဒီလိုလုပ်လိုက်အဲ့ဒီလိုတင်ကြည့်လိုက်တဲ့ခါကျရင်နော်မှန်တော့မှန်တယ်သို့တော်လည်းပဲပြောင်းပြန်ဖြစ်နေတယ်ဒါလည်းအတူတူပဲကျွန်တော်တို့ဘာလုပ်လဲ
เอ้ยโหเบกกูปูไล่ตาบ่ตะแพกกูเบกปูไล่ตาเนาะเออดีโลเปลี่ยนหลบเปลี่ยนหลบတော့ဒီကောင်နဲ့ဒီကောင်နဲ့ဝေးသွားပြီမလားအဲ့တော့ဒီကောင်ပြန်ဆင်းလာရင်ဒီကောင်ဟိုဘက်ကိုပြန်သွားมาဆိုတော့ဒီကောင်ကိုရှောင်းဒီဘက်ကိုရှောင်းလောက်လိုက်เนาะသူ့ကော်လိုင်းရသွားပြီเนาะသူ့ကော်လိုင်းရသွားပြီအဲ့တော့ဒီမှာဒီမှာလဲမှားနေတယ်ဖြူနီဖြစ်ရမှာဖြူ orange ဖြစ်ရမယ်ဒေါင်အမျိုးအစားဖြူ orange ကိုရှာပါတော့ဒီမှာဖြူ orange ဒီမှာရောက်နေအဲ့တော့ဆွဲတင်ကြည့်လိုက်ဒီဘက်ကိုတခါတယ်ဟောရတယ်ဒါကလဲဟို probability ဖြစ်တဲ့အတွက်တဲ့တဲ့ခါလဲတဲ့တယ်လွဲတဲ့ခါလဲလွဲတာပေါ့နော်အဲ့တော့ဒါဖြည့်ပြီးသားဖြစ်သွားတယ်နောက်အလဲဖြူဒီမှာ orange အဖြူ orange အလဲမျိုးအစားရှာကြည့်လိုက်ရင်ဒီဘက်ကိုရောက်နေဒီမှာကြည့်နော်ဒီဘက်ကိုရောက်နေတယ်ဆိုရင်ကျွန်တော်တို့ဒီဘက်ကိုအရင်ဆွဲကြည့်လိုက်ဟောဆွဲကြည့်လိုက်တဲ့ခါကျရင်ကျွန်တော်တို့အလဲတော့ရောက်တယ်ဒီမှာအလဲနော်အဲ့တော့ကျွန်တော်ဘယ်လိုလုပ်လို့ရလဲဒီကောင်လေးကိုပြန်ချပြီးတော့နော်ဒါလုပ်လိုက်ရင်နော်တခုပဲကျန်တော့တယ်ပေါ့နော်အဲ့တော့နောက်တစ်ခုကျတော့ဘာဖြစ်မလဲအဲ့တော့ဖြူပြအဲ့တော့ဖြူပြကျွန်တော်တို့ဒေါင်အမျိုးအစားကဘယ်နားမှာလဲရှာကြည့်လိုက်ဒီကောင်လားမသိဘူးဟုတ်တယ်ဒီကောင်အဲ့တော့ဒီဘက်ကိုဆွဲလာဆွဲလာနော်ဆွဲလာပြီးတော့အဲဒီကောင်ကိုမဖြက်ဘူးဒီနှစ်ခုကိုလုံးဝမဖြက်တော့ဘူးကျွန်တော်တို့ကဒီ2 column ဒီကောင်ကိုပဲအောက်ခဏချလိုက်ပြီးတော့ဒီကောင်ကိုဆွဲတင်ကြည့်အဲ့တော့ဗျောင်းမြန်တော့ဖြစ်နေတယ်ဟုတ်တယ်နော်အဲ့တော့ဒီမှာလဲကျွန်တော်ပြောချင်တာကလှုပ်လို့ရတာကရွှေ့လို့ရတာ2နေရာလောက်ပဲရှိတယ်နော်ကျွန်တော်ဒီလိုဆွဲတာတကယ်တမ်းဆိုရင်အဲဒီလိုဆွဲတင်လိုက်နော်အဲ့ဒီလိုသွားရင်သွားမသွားရင်ဒီလိုသွားဒီလိုသွားအဲ့လိုဒါပဲရှိတယ်အဲ့ဒီကြားထဲမှာပဲကစားရတာပေါ့နော်အဲ့တော့ကျွန်တော်ဒီလိုလှုပ်တယ်မရအောင်မလားမရရင်ဒီလိုပြန်ပို့ဒီဘက်ကိုပြန်ပို့ဒီနောက်ပြန်ပို့ဟိုကတကောင်ဟိုဘက်ကိုပြန်ပို့တယ်ပြီးရင်ပြန်ဆွဲလာဟောဒါဆိုတဲ့ွာနော်အဲ့လိုနဲ့ကျွန်တော်တို့ဒီ1 layer ကိုတော့ကြိုက်တဲ့ကာလာကျွန်တော်တို့ကိုအလွတ်ရနိုင်ဖို့တော့လိုတယ်ဗျနော် scale ကဒီလောက်လေးတော့ကျွန်တော်တို့ကြိုးစားအားထုတ်ခဲ့ရတယ်အဲကျန်တာတော့ဗျကျွန်တော်တို့ formula နဲ့သွားတော့မှာနော်ဒီ first layer လေးကိုရအောင်ကိုကကိုတာရတဲ့အထိကြိုးစားကြည့်ကျန်တာကျွန်တော် formula လေးနဲ့ပြောပြပေးပါမယ်နော်โอเคအဲ့ဒါဆိုရင်ကျွန်တော်တို့ second layer စမယ်ပေါ့เนาะ second layer စမယ်ဆိုရင်ကျွန်တော်ဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်တို့ဒီမှာဒီ layer လေးနဲ့အယောင်တဒန်းနဲ့ပေါ့เนาะကျွန်တော်တို့အဲ့ဒါလေးထားပြရတယ်အယောင်တဒန်းနဲ့ထားမယ်ဆိုရင်ကျွန်တော်တို့အောက်ကောင်လှည့်လိုက်ရင်ကျွန်တော်တို့အစိမ်းလေးဆိုရင်ဒီမှာအဲ့တော့အစိမ်းလေးညီရတဲ့ channel ဥစားလေးလည်းညီသွားတာတွေ့ရလိမ့်မယ်ပေါ့เนาะအဲ့တော့ဘယ် formula နဲ့လုပ်မလဲဆိုရင်အခုပြရတဲ့ formula လေးနဲ့လုပ်မယ်အဲ့တော့အောက်ကတချမ်းကိုကျွန်တော်တို့ဆွဲပြီးတော့ကိုရွှေ့ခြင်းနဲ့ဥစ္စာကိုတန်းနဲ့ထားလိုက်ပေါ့နော်ထားလိုက်အခါမှာဒီအဝါရောင်ဒီ orange layer ဒီဘက်မှာရှိလာကြည့်လိုက်အာမရှိဘူးအဲ့နောက်တစ်ခုဒီဘက်ကိုပြန်ကြည့်လိုက်ဒီဘက်ရှိတယ်ဆိုဒီဘက်ကိုရွှေ့လို့ရတယ်အဲ့ဆိုလိုချင်တာကဒီနေရာနဲ့ဒီနေရာလဲလို့ရတယ်ဆိုနော်လဲလိုက်ရင်ကျွန်တော်တို့ဒီမှာဆိုလိုတာ down တွေကိုဖြည့်တယ်လို့ပြောလို့ရတာပေါ့နော်ဒါလေးကို formula အတိုင်းကျွန်တော်တို့လှည့်မယ် okay အဲ့တော့ formula အတိုင်းလှည့်မယ်ဆိုတော့ကျွန်တော်တို့ဒီကောင်ကိုအာဒီဘက်ကိုထည့်ခြင်းနေဆိုရင်ကျွန်တော်တို့ကဆန့်ခြင်းဘက်ကိုကျွန်တော်တို့ကလှည့်ပြရတာပေါ့နော်ဆန့်ခြင်းဘက်ကို formula တိုင်းကျွန်တော်တို့လှည့်မယ်လှည့်ပြီနော်အဲ့တော့လှည့်လိုက်ဟုတ်ပြီလားအဲ့ဒါဆိုရင်ကျွန်တော်ဒီမှာညီသွားပြီ okay အဲ့တော့ down တောင်းဝင်သွားပြီအဲ့လိုလေးဖြည့်ရပါဗျာနော်နောက်ထပ်မှာတန်းနေတာ3ခုရှိတယ်ဒါလေးကိုကြည့်လိုက်ရင်အနီဘယ်ဘက်ကိုရွှေ့လို့ရမလဲ။အနီလဲဒီဘက်ကိုရွှေ့လို့ရတာဗျ။အဲ့တော့ခုနပြောတဲ့ formula လေးပဲသုံးမယ်။ကျွန်တော်တို့ဒီဘက်ကိုဖြည့်ရှင်ဆန့်ကျင်ဘက်ကိုပြန်လှည့်တယ်။ဒီဘက်ကိုလှည့်မယ်။လှည့်တယ်။ဟုတ်ပြီလား။လှည့်မယ်။ဒါ formula ပဲဖြစ်သွားပြီ။အဲ့တော့ formula ကျွမ်းသွားရင်တော့လက်ကလေးကမှတ်မိနေတယ်ဗျာနော်။ကျွန်တော်အတွေ့အကြုံရဆိုတော့လက်လေးကမှတ်မိနေ။ Okay ။အဲ့ဒါဆိုရင်ဒီမှာ down နော်။နှစ် down ပြေသွားပြီ။အဲ့တော့ဒီဘက် down ပဲကျန်တယ်။အဲ့တော့ထပ်ပြီးတော့ရွှေကြီး3ခုဖြစ်အောင်လုပ်ပါတော့3ခုဖြစ်အောင်လုပ်အဝါဆိုတော့ကျွန်တော်တို့အဆင်မပြေဖြည့်လို့မရအောင်။ဟောနော်ဒီမှာလဲ3ခုဖြည့်တယ်အဝါဆိုတော့အဆင်မပြေပြန်အောင်နော်အဲ့တော့ကိုလိုချင်တဲ့ဥစ္စာတောင်းနေတယ်ဒီတော့ဝင်နေတာဒီဒါဂျုံရတက်တယ်ပေါ့ဗျာအဲ့တော့အပြာဆိုတော့အစိမ့်ကိုပို့လို့ရတယ်ဗျာဒီမှာကြည့်နော်ဒီမှာအစိမ့်ဒီမှာအပြာအဲ့တော့ဒီမှာအစိမ့်လိုတာအဲ့တော့ဒီဘက်ကိုရွှေ့လို့ရတယ်အဲ့တော့အဲ့ဒါလည်းအတူတူပဲဒီဘက်ကိုရွှေ့ခြင်းကျွန်တော်တို့ဆန့်ကျင်မဲ့လဲပြီးတော့ကျွန်တော်တို့ formula လေးနဲ့သုံးလို့ရတယ်ပေါ့ဗျာနော်အဲတော့ formula လေးနဲ့သုံးမယ် okay အဲ့တော့ဒါဆိုရင်ဒီမှာတစ်ခုပဲကျန်တော့တယ်ဒီဟောအ
အပြာနဲ့ orange လေးပေါ့နော်အပြာနဲ့ orange လေးဆိုရင်ဒီမှာဒီကောင်ကိုလုပ်ကြည့်လိုက်ဒီမှာလည်းမရှိဘူးနော်နောက်ထပ်လှည့်ကြည့်လိုက်အောင်ဟောဒီမှာရှိတယ်ဗျာအဲ့တော့ဒီကောင်ကဒီဘက်ကိုရွှေ့လို့ရတယ်အဲ့ဒီကောင်ရွှေ့လို့ရတယ်ဆိုတော့ခုန formula နဲ့မတူတော့ဘူးအပေါ် formula တစ်ခုနောက်ထပ် formula တစ်ခုထပ်သုံးရတာပေါ့နော်ဒီဘက်ကိုရွှေ့ခြင်းနဲ့ဆိုရင်သူ့ရဲ့စံညင်ဘက်ကဒီလိုလာမယ် formula အတိုင်းပေါ့နော်ကျွန်တော်အဲ့လိုလုပ်လိုက်တဲ့အခါမှာကျွန်တော်တို့ second layer ပြီးသွားတာကိုကျွန်တော်တို့တွေ့ရနိုင်မယ်။ Okay? Second layer ပြီးသွားပြီ။နော် Okay, အဲ့ဒါဆိုရင်ကျွန်တော်တို့ third layer အာရအောင်လုပ်တော့မယ်ပေါ့နော်။ third layer လုပ်တော့မယ်ဆိုရင်ကျွန်တော်တို့ကဘာလုပ်ရလဲဆိုတော့အဖြူကိုကျွန်တော်တို့ palette လမ်းလိုက်ပေါ့နော်။အပေါ်လေးတိုင်းကစားတော့မယ်။အပေါ်လေးတိုင်းကစားတော့မယ်ဆိုရင်ကျွန်တော် formula လေးထဲမှာကျွန်တော်တို့ကဒီကျွန်တော်အခုလက်ရှိနေထားဆိုရင် L shape လေးဖြစ်နေတယ်ဗောနော်အဲ့ဒီအတိုင်းရ position ထားပြီးတော့ကျွန်တော်တို့က formula အတိုင်းကျွန်တော်တို့ကလှည့်မယ် okay formula အတိုင်းလှည့်လိုက်ရင်ကျွန်တော်တို့အဖြစ်လဲဒီ channel စာတွေလည်းမပြည့်စည်ပဲကျွန်တော်တို့ဒီကောင်ကတဒန်းလေးတည်းဖြစ်လာတာတွေ့ရလိမ့်မယ်အဲ့ဒီအတိုင်းပဲကျွန်တော်တို့ formula ထပ်လှည့်မယ်သူပြောတဲ့အတိုင်းပဲနော်နော် formula လေးထပ်လှည့်လိုက်တဲ့အခါကျွန်တော်တို့ cross ဖြစ်သွားတယ်เนาะ formula လေးအတိုင်းပဲ cross ဖြစ်သွားတယ်အဲကျွန်တော်တို့ဒါရသွားပြီပေါ့เนาะအာ cross လေးဖြစ်အောင်ကျွန်တော်တို့ဒီ formula လေးမှာအဲ့အတိုင်းလုပ်လိုက်ပါဟုတ်ပြီ cross ဖြစ်သွားပြီဆိုရင် now formula တခုကျွန်တော်တို့ထပ်သုံးဖို့ရှိပါတယ်အဲ့ဒါကြတော့သူကဘာလုပ်လဲဆိုတော့ဒီ cross လေးဖြစ်ရမယ်ဒီကောင်လေးကြီးလည်းညီရမယ်เนาะဆိုလိုတာဒီလိုကျွန်တော်တို့ကြည့်လိုက်အဲ့တော့အပြာလေးဖြစ်တဲ့အချိန်မှာဒီဘက်မှာအစိမ်းမဖြစ်ဘူးဒီဘက်မှာလည်းအနီမဖြစ်ဘူးဒီဘက်မှာလည်း orange မဖြစ်ဘူးအဲ့ဒါလေးညီအောင်ကြိုးစားရမှာပေါ့နော်အဲ့ဒါလေးညီအောင်ဘယ်လိုလုပ်လဲဆိုရင်ကျွန်တော်တို့ဒီလိုရတဲ့ဥစ္စာတစ်ခုကိုဒီလိုစင်တာတဲလိုက်ပေါ့ဘာပဲဖြစ်ဖြစ်ဘာရောင်ပဲဖြစ်ဖြစ်ပေါ့နော်တဲလိုက်ပြီးတော့ကျွန်တော်တို့ formula အတိုင်းကျွန်တော်လဲအောင်အဲ့ formula ကတော့ဒီလိုတဲခိုင်းတယ်formula အတိုင်းလဲတာအဲ့တော့ channel တွေလည်းမပြည့်ဘူး cross လည်းမပြည့်ဘူးအနီလေးတွေဖြစ်သွားလာမဖြစ်သေးဘူးမဖြစ်သေးရင်ကျွန်တော်ထပ်လဲမယ်ဒါဒီအတိုင်းပဲလဲရတာပါဟောကျွန်တော်လဲလိုက်တဲ့အခါကျမှကြည့်လိုက် cross လည်းဖြစ်သွားတယ်နော် cross ဖြစ်တော့ပြည့်တော်ပြည့်နေသေးတယ်ဗောနော်အဲ့တော့အပြာအစိမ်းအနီဒါလေးလည်းရသွားပြီအဲ့ဒါဆိုကျွန်တော်တို့ formula တစ်ခုပြီးမြောက်တယ်လို့ပြောလို့ရပါတယ်နော်Okay အဲ့ဒါဆို now formula တခုကျွန်တော်တို့ထပ်သုံးမယ် now formula တခုကဘာလဲဆိုတော့အဲကျွန်တော်တို့ဒီမှာเนาะပြီးဖို့အနေထားကဒီ down layer မှန်တယ်မမှန်တဲ့အကောင်လေးတွေရှိတယ်အဲ့တော့ position လည်းမမှန်ဘူးဒီမှာဆိုရင်အစိမ်းလေးနဲ့ရောရမယ့်ဥစားကို तू ကအဲ तू down ကဒီအပြာပဲကြာမှာပေါ့အဲ့လိုမျိုးလွဲနေတာရှိရယ်ပေါ့เนาะအဲ့တော့ကျွန်တော်တို့ကဘယ်ကောင်တဲမလဲဆိုတော့ဒီဘက်ရတဲ့ဥစားကိုတဲဒီဘက်ကို down လေးမှာထားပေါ့เนาะညာဘက် down လေးမှာထားပြီးတော့ကျွန်တော်တို့လှည့်မယ်အဲ့ formula လေးအတိုင်းပဲဒီကောင်ကိုလှည့်တာပေါ့ဒီပေါ်အဲ့တော့လှည့်တာဘယ်လိုလှည့်လဲဆိုတော့ तू ပြောတဲ့ formula အတိုင်းပဲကျွန်တော်လှည့်အောင်နော်အဲ့တော့ကျွန်တော် तू ပြောတဲ့ formula အတိုင်းကျွန်တော်လှည့်လိုက်တာအောက်ခြေလည်းမပြတ်ဘူး cross လည်းမပြတ်ဘူးအဲ့တော့ position လည်းပြတ်လားကျွန်တော်ကြည့်လိုက်ဒီ position မှန်လာပြီဟောဒီ position လည်းကျွန်တော်တို့မှန်လာပြီနော်ဟိုနည်းနည်းတာလွဲနေသေးတာဒီကောင်လေးကြည့်လိုက် position အမှန်နေဟိုအယောင်နေပြောင်းမြင်ဖြစ်နေတာเนาะအဲ့တော့အဲ့ဒါကြရရင်ကျွန်တော်တို့နောက်ဆုံး formula ကိုကျွန်တော်တို့တွားလို့ရတဲ့အဆင့်ဖြစ်သွားပြီပေါ့เนาะ Okay နောက်ဆုံး formula လေးရောက်ပြီနောက်ဆုံး formula ကိုကျွန်တော်တို့ဘယ်လိုကစားလဲဆိုတော့အယောင်လေးတွေအောက်ခြေမှာလည်းအကုန်ညီတယ်ဒီတန်းလေးတွေလည်းညီတယ်အဲကျွန်တော်တို့သူရောက်မဲ့နေရာလေးကြီးလည်းရောက်နေပြီအဲ့ဒီအဆင့်တိဖြစ်ရမှာပေါ့ဒီမှာဆိုရင်တို့ရောက်နေပြီမှန်တယ်ဒီမှာလည်းရောက်နေပြီသို့တော်လည်းကာလာအပေါအောင်လေးတွေလွဲနေတယ်အဲ့ဒါကိုကျွန်တော်တို့ပြင်ပါမှာနော်အဲ့တော့ပြင်မဲဆိုရင်ကျွန်တော်တို့ဘယ်လိုလုပ်ရလဲဆိုတော့ကိုပြင်ကျင်တဲ့ဥစ္စာကိုညာဘက်တောင်းပို့လိုက်နော်အဲ့တော့ formula လေးရဲ့အတိုင်းဒီနားလေးကိုလှည့်တာအဲ့တော့လှည့်တာဆိုတော့ကျွန်တော်လှည့်ပြမယ်နော်နော်ဒီဘောအဝါရောင်မရောက်မချင်းလဲရတာဗောနော်အဲ့တော့ formula ပြန်သုံးမယ်နော်
formula အတိလောက်ပါပေါ့နော်ဒါဆိုရင်ဒါရတယ်ပေါ့နော်အဲ့တော့ဒါတခုပြီးသွားပြီဆိုရင်ဒီလိုလေးပြန်လှည့်လိုက်နောက် formula ထပ်သုံးမယ်ဒီကောင်လေးလဲအဝါလေးဒီပေါ်ရောက်တဲ့အထိကျွန်တော်သွားရတာနော်အဲ့တော့ formula လာပြီးသွားတယ်ဒီကောင်အတောင်းမကြသေးဘူးအဲ့တော့ထက်လဲမယ်ဒါပဲအဲ့တော့ formula အဲ့ဒါလေးကစိတ်ချမ်းသာစရာကောင်းတယ်ပေါ့နော်formula ပြီးသွားတဲ့ခါမှာဒီကောင်ကအပေါ်ရောက်သွားတယ်ပေါ့နော်ဒါဆိုမှန်တယ်ပေါ့အဲ့နောက်တစ်ခုထပ်လုပ်မယ်နော်အဲ့တော့ဒီအဝါလေးဒီပေါ်ရောက်အောင်ပို့မယ်အဲ့တော့မရောက်သေးဘူးထက်လဲမယ်ဒါပဲเนาะအပေါ်ရောက်သွားတဲ့အခါမှာကျွန်တော်တို့ formula လေးအတိုင်းအဲကျွန်တော်တို့လဲလိုက်တဲ့အခါမှာနောက်ဆုံးကျွန်တော်တို့အကုန်လုံးပြည့်သွားတာလေးကိုတွေ့ရလိမ့်မယ် Okay အခုဆိုရင် answer တုံးလေးကိုကျွန်တော်တို့လဲလာတာပထမအဆင့်ကိုပထမ layer ကိုကျွန်တော်တို့ formula မသုံးမဲနဲ့ကျွန်တော်တို့ကြိုးစားကြည့်ပြီးတော့ကျန်တဲ့ layer တစ်ခုကိုတော့ formula သုံးပြီးကျွန်တော်တို့လုတ်လိုက်တာ answer တုံးလေးပြီးစီးသွားတယ်ပေါ့ဗျာအဲ့တော့အခုပြောတဲ့ကျွန်တော်ပြောတဲ့အဆင့်နေအတိုင်းစူးစမ်းကြည့်မယ်ဆိုရင် PC ရဲ့ answer တုံးလေးတစ်ခုဖြစ်အောင်ဖေဖေမိမိတို့လှုပ်လိုက်လှုပ်နိုင်ပြီးတော့ကျွန်တော်တို့တာတာမိမိလေးတွေရဲ့အထင်ကြီးမှုလေးတစ်ခုဟိုရရှိမှာဖြစ်ပါတယ်ဗောနော်ကြီးစုပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတင်ပါတယ်အဲ့တော့နောက်ဗီဒီယိုလေးမှာကျွန်တော်တို့ပြန်လည်ဆုံတွေ့ကြမယ်နော်